မြန်မာနိုင်ငံကနေမျိုးမျိုးနဲ့အကြံဖက်ခံနေကြရတဲ့အမျိုးသမီးတွေနဲ့ပတ်သက်ပြီးနေပယ်အသီးသီးကအမျိုးသမီးငယ်လေးတွေတွေ့ဆုံဆွေးနွေးခဲ့ကြပါတယ်ဘယ်လိုအကြောင်းအရာတွေဆွေးနွေးကြတယ်လဲပါဆက်လုပ်ဖို့စီစဉ်ထားကြတယ်လဲဆိုတာကိုမီဇီမာတင်နောက်ခင်းစုကြီးကတင်ပြပို့သွားမှာပါ အမျိုးသမီးများအကြံဖက်ခံရမှုတွေရက်တန်းဖို့အတွက်ဆွေးနွေးပွဲတစ်ခုကိုနိုဝင်ဘာလ17ရက်နေ့ကဆမ်မစ်ပတ်ဖြူဟိုတယ်မှာပြုလုပ်သွားပါတယ်။အခေယအမျိုးသမီးအဖွဲ့ကဦးစီးပြုလုပ်လိုက်တာဖြစ်ပြီးလူမှုအဖွဲ့အစည်းတီးတီးကအမျိုးသမီးငယ်တွေစီးပွားရေးနယ်ပယ်ကအမျိုးသမီးငယ်တွေနှီးပညာအနုပညာနဲ့မီဒီယာနယ်ပယ်ကအမျိုးသမီးငယ်တွေတက်ရောက်ဆွေးနွေးခဲ့ကြပါတယ်။ဒီဆွေးနွေးပွ
အဲ့ဒါကဘာဖြစ်လို့ဖြစ်နေရလဲဖြစ်နေတဲ့အခြေအနေတွေပေါ်မှာဘယ်လိုတွေပြောင်းလဲမှုတွေဘယ်လိုတွေလုပ်ငန်းဆောင်တာတွေလုပ်ကြမလဲအဲ့လိုလုပ်မဲ့အချိန်မှာတော့မှအမတို့ကတူဦးတယောက်ချင်းစီနေတတူဝမှာလုပ်နိုင်မဲ့ပြောင်းလဲကိုလုပ်နိုင်မဲ့ဟာလေးတွေကိုဦးစားပေးပြီးတော့ဆွေးနွေးရပေါ့နော်အဲ့ဒါပြီးတော့မှအဖွဲ့စည်းလိုက်အဲ့လုံနိုင်လေဒီအရေဝတ်ဆွစီပြီးတော့ဟိုဒီနိုင်ငံတော်အဆက်မှာဗားရီလုံနိုင်လေဆိုတာဆိုရယ်ဆွေးနွေးပွဲတက်ရောက်လာကြတဲ့အမျိုးသမီးခေါင်းဆောင်ငယ်တွေဟာကိုယ့်ပတ်ဝန်းကျင်မှာဘလို့အကျန်းဖတ်မှုတွေရင်ဆိုင်နေရလဲဆိုတာကိုဆွေးနွေးရမှာအိမ်တွင်းအကျန်းဖတ်မှုလိမ်ပိုင်းဆိုင်ရာအကျန်းဖတ်မှုနီးပညာအကျန်းဖတ်မှုရင်ကျဲမှုနဲ့ဓလိရိုးရာဆိုင်ရာအကျန်းဖတ်မှုဆိုပြီးခေါင်းစဉ်၄ခုအောက်မှာဆွေးနွေးသွားကြတာဖြစ်ပါတယ်ဒီနေ့ကကြတော့အမျိုးသမီးတွေပေါ်မှာပေါ့နော်ဒီလိုမျိုးအကျန့်ဖတ်မှုတွေရှိရယ်ဒီကိုယ့်ရဲ့ပတ်ဝန်းကျင်မှာတွေ့ကြုံနေရတဲ့အခြေလက်တွေအများကြီးရှိရယ်အဲ့ဒါဆိုရင်အဲ့ဒီတွေ့ကြုံနေရတဲ့အကျန့်ဖတ်မှုတွေခုနကတော့ပတ်ဝန်းကျင်ကနေပြီးတော့ဖျက်မိုးမှုတွေအဲ့လိုဟာတွေကိုကျွန်တော်တို့ဘယ်လိုဖြေရှင်းကြမလဲဝိုင်းပြီးတော့ပေါ့နော်ဟိုတယောက်တည်းတော့တယောက်တည်းတွန်းရင်တော့ဘယ်ရွေ့မလဲပေါ့နော်အဲ့တော့လူများကြီးဝိုင်းပြီးတော့ဖြိုင်းတူတွန်းရင်တော့ရွှေ့နိုင်ပါရဲ့ပေါ့နော်အမျိုးသမီးတွေအကျန့်ဖတ်ခံနေရမှုနဲ့ပတ်သက်ပြီးဆွေးနွေးတော်မှုအပေါ်မှာကိုယ်တိုင်ဝင်ရောက်ဆွေးနွေးခဲ့သူမတ်စုဝေဖြိုးကပြောပြသွားတာပါဒီဆွေးနွေးပွဲမှာထဲတင်းဆွေးနွေးခဲ့တဲ့ခေါင်းစဉ်၄ခုကိုအခြေခံပြီးတော့အမျိုးသမီးငယ်တွေနေ့စဉ်ကြုံတွေ့နေရတဲ့အခက်အခဲတွေနဲ့ပတ်သက်ပြီးအပွဲ၄ပွဲဖွဲ့ကဆက်လက်လေ့လာသွားမယ်လို့သိရပါဗျ။ဒါ့အပြင်လေ့လာတွေ့ရှိချက်ကိုစာတမ်းပြုစုကြမှာဖြစ်ပြီးအတွေ့အကြုံဖလှယ်နိုင်ဖို့အတွက်အခေယာအဖွဲ့ကဦးစီးပြီးအဖွဲ့တွေကိုနှစ်လတစ်ကြိမ်ပြန်လည်စုစည်းပေးသွားမှာဖြစ်တယ်လို့သိရပါဗျ။